ဒီနေ့မှာတော့ Flow Rose ရဲ့ချစ်တော်ဆိုတဲ့တခြင်းလေးကို ukulele tutorial လုပ်ပေးချင်ပါတယ်။သူ့မှာပါတဲ့ chord တွေက D ပြီး A ပြီးလို့ရှိရင် E minor ပြီးလို့ရှိရင် D ပဲပေါ့နော်။ဆိုတော့သူက round chord ပတ်ပြီးတော့ D อ่ะသူ့ရဲ့ round chord ကကြတော့ D E minor A D D E minor A D ကိုပဲ round chord ပတ်ပြီးတော့ D ရဖြစ်ပါတယ်ဆိုတော့သူရဲ့ strumming pattern ကကြတော့ down down up up down up ပုံမှန်ပဲပေါ့နော်ဆိုတော့ down down up up down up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 နောက် round chord ပတ်ပြီးတော့တီးမယ် chord တစ်ခုချင်းစီမှာ full bar ကိုပဲနှစ်ခါတီးပါတယ်ဆိုတော့ D ကိုမှ down down up up down up down down up up down up နှစ်ခါပေါ့နော်ဆိုတော့ပြီးရင် E minor သွားမယ် down down up up down up down down up up down up ပြီးရင် A သွားမယ် down down up up down up down down up up down up ပြီး D ကိုပြန်သွားမယ် down down up up down up down down up up down up အဲ့လိုမျိုးနှစ်ခါစီ full bar သွားရပေါ့နော်ပထမဆုံးအပိုက်ကိုတီးကြည့်ပါမယ်တကောင်းရင်ချင်းများလေးမလင်းပါကဘာဝတိတ်ဆေးလို့နေပြီအဝါရောင်ချင်လေးတဲ့ပုဂ္ဂိုလ်နာချင်းဖို့ပါလေးဆိုနေကျုံကိုပြန်လာချစ်ခဲ့ခြင်းတွေဒီနေရာမှာဒီလိုဆိုတတ်ပြီတရားရည်နဲ့ပြည့်လို့ချိုးရီအေးသူပူမြဘဝကခါစီသည်ဒါတော့ပထမပိုက်ပေါ့နော်ဆိုတော့ပထမပိုက်မှာလည်းဒီတိုင်းပဲဒုတိယပိုက်မှာလည်းဒီ round chord ဝယ်ထပ်ပြီးတော့တီးပါတယ်ချစ်တော်ရေအဝီးမပြောတော့လီဆိုတဲ့နေရာလေးမှာချစ်တော်ရေဆိုတဲ့နေရာလေးမှာ full bar တစ်ခါတီးပြီးသွားပြီဆိုလို့ရှိရင် strumming pattern တစ်ခါပဲချလိုက်ပြီးတော့မှခဏရက်လိုက်မယ်ပေါ့နော်ပြီးတော့မှအဝီးမပြောတော့လီဆိုတဲ့ဟာကိုဆက်ပြီးတော့တီးရဖြစ်ပါတယ်ဆိုတော့တီးကြည့်ပါမယ် Go pencil time let the bar မတိမတာပြောနေ Now jokai tabi re lama ban ri chwe yo mli chito ye awi ma pyo do li နောက်ထပ်တတိယပိုက်ပေါ့နော်တတိယပိုက်ကလည်းပုံမှန်တိုင်းပဲသွားပါမယ်ပုံမှန်တိုင်းပဲ round chord တီးပါမယ်စကြရနဲ့ချိုကလက်လမ်းတွေတော်လီသူတွေ့ခင်လို့ထားနေသည်မမကြီးမျိုးကိုရတဲ့ဆောင်းချွေလို့နေစခင်လေးနောက်ဆုံးပိုက်ကတော့ G ပါလာပါတယ်ဆိုတော့ G ပေါ့နော် G ပါလာတယ် E minor နေရာမှာ G ကိုအစားထိုးပြီးတော့သူကနောက်ဆုံးပိုက်ကိုတီးတယ်ပေါ့နော် chord တစ်ခုချင်းစီကို full bar တစ်ခါစီပဲတီးပါတယ်ဆိုတော့အရှိရလိုမျိုးနှစ်ခါစီမတီးတော့ဘူးပေါ့နော်တစ်ခါစီပဲတီးပါတယ်ဆိုတော့တီးကြည့်ပါမယ်လိုရာကိုပြန်ပါတော့လေးစုံကိုစမ်းပါတော့ပြက်လို့သွားတဲ့ဆုံးလေဘင်္ဂလီနေကနေနေလို့ရင်ငွေမောင်းမိုက်တော့ဒီလာကိုနေတိုင်းနေပြီချစ်တော်ရဲ့မနာကလေးနူအေးကလေးပါစေဆိုတော့ဒါလေးပါပဲတစ်ခေါက်အစားအဆုံးပြန်တီးကြည့်ပါမယ်
The going to Malimba. Give out what they say, lonely bee. Why on the chili the bogo? Nana chinchin popali suni. Don't go down chicken day. Dini ama dilo so happy. They are in it, you jewelry. Itu punya bawaga kazidi. Go paso tare mil at the pa mati mata pioni. Now jokai tabi lama banwi chiromli chitoye. Away ma pioroli. Chitayane chocolate laundry. Dolly do drakin lo tani di. Momo yi myugo yeti. Sao chui lunin zakin living. Luyago piambaro, lizongo sambaro, yellow tare son, lebingling gani, ino yingwe mau mai to, mago ni tiny vi, cheto yi menage, lino ili ibasi. Now tell လုပ်ပေးစီခြင်းတဲ့ tutorial လေးရှိရဆိုရှင် comment မှာမှတ်ပေးခဲ့လို့ရပါတယ် channel လေးကို like and subscribe လုပ်ပြီးတော့နောက်ထပ်တင်မဲ့ video လေးတွေကိုစောင့်ကြည့်နိုင်ပါတယ် bye bye